အိမ်တို့တွေပတ္တဆာမှာမင်းတို့ကောင်းနေရှိလို့နာမည်ပြည့်နေရတီးလားဟမ်မင်းဘာပတ္တဆာမှာမဟုတ်ဖ ೇನೆ မင်းခြေထဲမှာတော့ထွက်ဘူးကွာဘယ်မှာထွက်တော့ဟမ်ဘာဖြစ်လို့ဒီမင်းတရားကောင်းမှာတော့ဘာဖြစ်လို့ဒီယူနီဖောင်းတွေပောက်ကိုတော့ငါနာမည်ကိုငါတပည့်မဟုတ်ဖ ೇನೆ ဘာလို့တုံးရတော့နောက်တုံးမှာလားတုံးတော့ပါဟမ်အယူနီဖောင်းဝတ်ပြီးမင်းပြည်သူကိုအနိုင်ကျင်အောင်မလားကျင်တော့ပါဒီယူနီဖောင်းကဘာမှမတည့်ရလားဆရာပေါ်တင်းတာဟမ်ကိုကပြည်သူကိုအထောက်အကူပြုရမယ်ပြည်သူဒီယူနီဖောင်းဆိုတာပြည်သူကိုလုံခြုံမှုပေးဖို့အတွက်မတည့်ရလားဟုတ်တော့လားယူနီဖောင်းဝတ်ပြီးမှတို့ပြည်သူစစ်တွေကိုမင်းကတိတ်ခါကြောင်လုံမယ်ပြည်သူစစ်တွေကိုပုံရိပ်ကြောင်လုံမယ်ကျန်းဖက်ကိုကာကွယ်ဖို့တောင်းရင်ရှိရတမတော်အနေနဲ့အစိုးရအနေနဲ့ကလည်းကို့အလုပ်ကိုပြပြတာတော့လောက်ဖို့လိုအပ်တယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်လက်ရှိပြည်အောင်စုပြည်ခွဲချင်းရတည့်ရခံဘယ်သူဖြစ်မလဲလက်ရှိမြန်မာပြည်ဟာဒီပုံစံနဲ့ဆက်သွားမယ်အခြေအနေတစ်ခုကိုတမတော်အနေနဲ့ကစည်းရရအသာစီးမယူနိုင်ဘူးဆိုလို့ရှိရင်နေမျိုးစုံမမလုံးနိုင်ဘူးဆိုရင်မြန်မာပြည်ဟာယူဂိုစလာဗီးယားပြည်တော်ဘူးကဲ့သို့အစိမ့်စိမ့်မှမှပြိုကွဲမယ်ဒါဆိုရင်ပြည်အောင်စုပြည်ခွဲချင်းတည့်ရခံဘယ်သူဖြစ်မလဲတမတော်သမိုင်းရိုင်းခံရတော့မယ်မင်္ဂလာပါရှမ်းမြောက်စစ်ပွဲထဲမှာမိုင်းလာတက်ဖွဲ့ပါလာပြီလားမြမပီကဒုတိယယူကိုစလိုက်ဖြစ်တော့မှာလားပြည်တော်စုပြိုကွဲတော့မလားဆိုတဲ့အကြောင်းတွေကိုပြောပါမယ်ဒီနေ့က28ရက်9လ2020လေးဖြစ်ပါတယ်လက်ရှိမှာဆိုလို့ရှိရင်လာရှုကိုနော် MDA ကလာတိုက်နေသလိုဟာကျွန်တော်တို့မူမိတ်မူကိုကြောက်မဲတီးပေါ်နောက်ချူမှာလည်းပဲဟာတောင်းပလောင်ဂျပန်ဘွယ်နေထိတွေ့တိုက်ပွဲဖြစ်နေတဲ့အချိန်မှာမိုင်းလာဒုတိယလေး MDA တက်ဖွဲ့ကမိုင်းရောင်းတို့မိုင်းယူတို့ထိနေကြုံပြီးဝင်ရောက်နေပါပြီအခုလက်ရှိကြားသိရတဲ့ဒီနေ့နေမှာဆိုလို့ရှိရင်မိုင်းလာနန်ပန်က MDAA တပ်ဖွဲ့တွေဟာမိုင်းရောင်းတို့မိုင်းယူတို့ထိနေဆက်ခြံစည်းကိုလာဖျက်နေရဲဆိုပြီးတရင်နေကြားသိရပါတယ်ဒီပေါ်မှာအစိုးရနေတဲ့ကဘာတခုမှထုတ်ပြန်တာလားမဖြစ်တဲ့အတွက်မရှိတဲ့အတွက်အတီးလင်းပြောဖို့တော့ခက်ပါတယ်ဟာတချို့ဒီနေ့နေမှာဆိုလို့ရှိရင်တော့ဒီမိုင်းလာတပ်ဖွဲ့ကမိုင်းရောင်းတို့မိုင်းယူတို့ဆိုမှာကကျွန်တော်တို့တက်မလို့တက်စကန်ကြီးအများကြီးရှိအဲ့ဒီမှာတွေ့ဆုံဆွေးနွေးလာလို့တာလို့နေမြေပီးဆိုပြီးတော့နေဖယ်ပီးဆိုပြီးတော့ရှိမှာတန်ရန်တို့တန်ရန်မှာဆိုလို့ရှိရင်ဖြစ်သွားတယ်မိုင်းရန်မှာဆိုလို့ရှိရင်လည်းရှိမှာဖြစ်စဉ်တွေဖြစ်သွားတယ်ဝါက UWSA ကတန်ရန်တို့ဝင်လာတယ်လို့မျိုး SLBB ကလည်းပဲတက်မတော်နေညှိနှိုင်းဆွေးနွေးပြီးတော့မိမိဒေတာလိုချင်ပြီးဆိုပြီးတော့ SLBB ကလည်းသူတို့ဝမ်းဟိုင်းနဲ့နှီးတဲ့အခါကျတော့နေသက်ချန်ကြီးကိုလာကားတဲ့အနေအထားမျိုးလိုပဲလက်ရှိမှာဒီမိုင်းလာတက်ဖွဲ့ MDA ကလည်းပဲတက်မတော်နဲ့ဆွေးနွေးပြီးတော့သူတို့မိုင်းလာနန့်ပန်ကနေပြီးတော့မိုင်းရောင်းတို့မိုင်းယူတို့ထိအနေဂျုံလာရဲ့ဆွဲတင်နေကြရပါတယ်ဆိုတော့အစိုးရအနေနဲ့ကဘာတခုမှတိကျစွာထုတ်ပြန်ထားခြင်းမရှိတဲ့အတွက်ဒီပေါ်မှာကျွန်တော်တို့အခြေအတည်ပြုနိုင်ဖို့တော့ခက်ပါတယ်ထိကြတာတခုကတော့ရှမ်းမြောက်စစ်ပွဲထဲမှာမိုင်းလာပါလာပြီမိုင်းလာဆိုတာကအထူးဒေတာလေးဆိုတာ silent ဆိုတာပုံရရှင်တမတ်ဖုံတာရှင်ရဲ့တမီရောက်ကအားလုံးသိတယ်ဘာမှချိန်တော့ငါလည်းကျွန်မပြောဘူးပါတယ်နော်လောက်ကရောဘုံချက်ရုံနဲ့မလုံလောက်ဘူးလိုအပ်လို့ရှိရင်မိုင်းလာကိုပါစစ်စီရေလုတ်တဲ့ဆိုတာအဲဆိုတော့မိုင်းလာကစစ်ဟဲကိုပါလာပြီဆိုတော့လာရှုစစ်ပောင်းကကျဲတဲ့ကျဲလာမယ်ရှမ်းမြောက်စစ်ပောင်းကကျဲတဲ့ကျဲလာဖို့ပဲရှိပါတယ်ဆိုတော့မိုင်းလာက MDA ကမိုင်းရောင်းနဲ့မိုင်းယူကြီးခြံစည်းကိုလာဖျက်ခြင်းရဲ့အခြေအနေကိုကျွန်တော်တို့သိကြပါတယ်အစိုးရအနေနဲ့ကလည်းရေကုန်နှုတ်ပိတ်မလို့ပဲနဲ့ထုတ်ပြန်မှုလိုအပ်ပါတယ်ဒါဘာမှချက်နောက်ချက်ကြတော့လာရှုအလားရှိဝါကိုတစ်ဖက်ကကြားရတယ်တစ်ဖက်ကမကြားဘူးတစ်ဖက်ကသိနေတစ်ဖက်ကမသိဘူးဒါနှစ်ဖက်ကတော့ဘက်ကွဲနေတယ်ဒါပေမဲ့လာရှိုးကို MDA ကအထူးဒေတာအုပ်ချုပ်ရေးတင်လာလိုက်ပါပြီလာရှိုးမျိုးကိုအထူးဒေတာအုပ်ချုပ်ရေးတင်လာပြီးတော့သူတို့အထူးဒေတာအုပ်ချုပ်ရေးအဖြစ်အုပ်ချုပ်ရေးရန်တရားတွေတိဆောက်မယ်ဆိုပြီး MDA ကကြေညာတယ်အုပ်ချုပ်နိုင်ခြင်းမအုပ်ချုပ်နိုင်ခြင်းကအတားထားအုပ်ချုပ်နိုင်ခြင်းမအုပ်ချုပ်နိုင်ခြင်းကအတားထားလောက်ကင်ကနေလာရှိုးချီခြေဆက်လာတာရှိတရားဒါဆိုရင်တက်မလို့တမိုင်းရိုင်းတော့မှာလားကျမတို့ရာဇဝင်မှာစားတယ်ခဲ့ကွမ်းလုံဟိုက်ကန်မှာတိုက်ပွဲကွမ်းလုံဟိုက်ကန်မှာအခုဆိုလို့ရှင်ရန်သူခြေဘွားအောက်ကိုပြပြမောက်ခဲ့ရပြီကွမ်းလုံဟိုက်ကန်မှာဒီရန်သူခြေဘွားအောက်မှာပြပြမောက်ခဲ့ရပြီတချိန်လုံးကကွမ်းလုံမှာဟိုက်ကန်မှာတိုက်ပွဲမှာကွမ်းလုံရက်လေးတယ်မှာငါတို့တက်မလို့သားတွေကဒီလိုအသက်သွေးရွှေနဲ့နိုင်ငံတော်ကိုပြည်တော်စုကိုကာကွယ်ခဲ့တယ်ဆိုတာကရာဇဝင်မှာစာတင်ရလောက်ခဲ့တယ်တမိုင်းဝင်အောင်ပွဲတွေကဒီချိန်မှာတမလို့တမိုင်းဆိုင်သွားပြီ။ညောင်းဒီလိုပဲကျူကိုပန်ဆိုင်မုံကိုတို့ကျူကိုပန်ဆိုင်တို့ကလည်းရန်သူထံပါမှာခါသာနေရပြီ။ဒါအရှိတရားပဲ
Lashu mo jajem jajin, Lashu a dicerana, lo jajem jajin, Lashi amadi ya tu de da, ocho yi jinadu, Lashu go, ocho nijab, ocho nijang, digam hobu. Tamaru guano hagama jugo, bansai mongu, tamaru tamai wing get it, madandi get it. Shahazumi masadin gay, demo tamai agushan dobi, era shi diabe. Lagay masolujin lebe, no, and diga, pamamawe ya, pamamabundi magaya, along di. บ่มาปีเด้มาลาพี่รอญาติญาติเด้มาลาพี่เตยุ่นနိုင်ငံเตยเตยนี่ลาสร้างเนี่ยถ้าสมมุติลาชูที่ชั้นซิโอลาเพจิงอ่ะเปียงตุปิวกวยจิงเนี่ยลั้นซาลาเปียงตุปิวกวยจิงเนี่ยลั้นซาลาตาอ๋องปลางควยก็อกูละชีตุโลชิมูโกมูโกกูตาอ๋องปลางก็อุชุเยจินาไล่ไปละชีมาตุโลชินตุอุชุเยควยดิควยซิพี่รอเยเจมูดิตาขั่นมีตั๋วบาบิเตยเยบะชีเตยเยเจมูขั่นมีตั๋วไอ้ถ้าสมมุติน้าคันก็ณีพี่รอ ก็ไข่งานนี่พี่รอมูโกโดนเอาชูโลจิชั้นซิโอลาเพจิอ่ะตําหลอตําไยยันจิไม่หุบล่ะถ้าสมมุติจมารุปี่ดาวสุปิวกวยจิลั้นซาไม่หุบล่ะญาติในแง่มีบงจิไอ้ใส่ๆมาๆปิวกวยดอมเลยไลค์คิวอยู่ยังนี่ไปไม่หุบล่ะถ้าสมมุติดีตั่วตุ่มมาตาวินสิเด้ ไข่เมไข่เมตั่เมเผ็ดเมเน่แช่เมถ้าสมมุติจ้ําผักกูกากวยผู้ตาวินชื่ออ่ะตั่มรอนี่เนี่ยซูยานี่เนี่ยก็เลยกุ้อลุกกูเป็ดเป็ดตาตาลุกกูลุกอ่ะเดอะลุกบ่ฮู้ผู้ဆိုလို့ရှင်လက်ရှိပြည်အောင်စုပြုခွဲခြင်းတည့်ရက်ခံဘယ်သူဖြစ်မလဲလက်ရှိမြန်မာပြည်ဟာဒီပုံစံနဲ့ဆက်သွားမယ်အချိန်တွေတခုကိုတမ်မရိုနေနဲ့ကစီးရရာတာစီးမယူနိုင်ဘူးဆိုလို့ရှင်နေမျိုးစုံမလုံးနိုင်ဘူးဆိုရင်မြန်မာပြည်
叫侬不收入行，生意也大财富落外边嘞。下面那人么好不？一看嘛做了第六位，一看明年都会不一样，大概得买来他。前面那嘛做了新人嘛，怎么说前两刚才前面那做要快做又快他的，新人来新人一个，新人来新人一个，哎牛津呢帮不了，前面那做要快他的，前面那问题就是的。来新嘛都话前面那也实在也跟那个推销他比如推销他的。给他比呢嘛第六位，给他比呢苏亚西的，给他比呢苏亚阿伊西啊，给他比呢郭泰亚该弄个，就那路推销他吧，比如表的，他比当初表贵钱也难上不好不啦。你妈比米帮子白穿到嘛不好不啦，他虽然不多嘛当回事嘞，但买的也看不多偏么嘞。但买的也看偏么看见无所言，但不罗但买也没看见不所言，比当初么表贵不么表快钱不所言。人家讲你带的他帮你一张牌股，人家讲你那悠悠嘛吧，一差八嘛没收。大家们说人家讲你带的家伙们怎么样，我就把人家讲比较便宜那就不多的。他说因为我来说嘛 MID 啊都我出的到处一家的到处都叫没叫没有没够的啊，你欠你的到不了啊，我说的是没够的都是我出一家的，今天被没我出哪家没出哪家地方没够。啊，过前面呢，主要外加前面呢，实在也该弄个退休他来表嘞。大概退休年金、欧充年金、欧充年金啊，点解唔好？第二边呢，我觉得也该弄退休他来表嘞。多多奖牌都买嘞，欧充年金、欧充年金啊，点解唔好不？点解个怕嘞？点解个 A D 地大嘛？你是哪吒个？你上苏亚个？欧啥啊？哪吒么？太阳奶奶呗 ？A D 地大嘛？哪吒个？苏亚个？欧充一样的啊？么低头奶奶 ？A D 地大嘛？哪吒个？你上苏亚个？哪样老气个？一样的啊？里么来办年金啊？少年们。小年男人说啥个？人奶奶都奶过奶，都得过得大样的苦呗。啊，第四波又都奶的俺奶奶，怎么也了么？哎，你提到过，明明讲我瞅一眼的也没来半奶不？人家老爷瞅一眼的也没来半奶不？所以，但人家老家胸前撇的。昨日对，他妈说人家老家家胸里边，啥都还流行，比方说表哥表妹些的，妈妈比啊，如果是那边啊，该多，谁谁妈妈，困难比当，谁比当，表哥又白些的，家属嘛啥点该的，怎么了？怎么样？家用呗，撇没？家到家他皮没，啥苦家撇到里面。古当家说人，没来也没，打啥也没。没来没来不，打来没啥不，没白啥没说。家到家啥苦家呗撇里面。第一天你给我叫乱来不说，怎么牛来嘛嘞？人那个米带他的，将撇的过，人那个米变来那就不留吧嘞。没比如谁把什么老嘞？把什么款变完了？冬月才得比嘛，没啊牛。没人不住的呗，没谁不住嘞。他妈的，乌啊！奶奶家那个乌的吧，偷来。偷不着。偷不着，哎，你跑那个那飞路没？没人把路包过了，那没到呢。要没出吧？把路要没出着，没我们也不住那边吧？啊？
这都嘛明白呢，没包包裹着这边就包出来好没？啊？没你八路没你八大啥？你就是有你跑五十公里呢？八十路没压过头，比如这个南京呀？嗯？你看，新疆的，新疆的有看了。没打着俺头边了，不要走了。没有俺，没那俺第一了，这俺标不了。没俺变完名贵了。啊？哎妈，面部啊？啊？没有嘞，俺们都没有嘞嘛。我们这 uniform 呢，比如咩啊，南京来说，那南比如南京么，特别啥慢的啦。哎 ，uniform 不要特别啊嘞。嗯？特别啥样好？啊对对，普通嘛，特别啊？哎呀，嗯？几多？阿飞路们俺那边多呢。嗯？哎，罗哩，巴达萨嘛，没有讲你西路南边边呢，对啦，啊？没巴巴达萨嘛没分的，没其他没得搞出来过了，白马说的，啊？巴皮路，这个嘛的，巴皮路边的 uniform 的包裹的话，俺那边有，俺这边没分的，巴路东话了，好东嘛啦，啊？啊 ，uniform 会比没比的我，南京嘛啦。有你朋友把我们地了，那咋不的了？啊？我比如我炒股比我们，比如地有你朋友的，比如我龙江木北部的没地了，啊？啊？嗯？没，包哪这边了？瀑布这边了？我住这边嘛，我肯定马路上没，啊？没呀。没路卖了，嗯？啊？住在嘛那边过，没住过到嘛地步啊？后来住在嘛那呀？啊？没啊，地有你方位比南茂这边住在嘛那边路没好啦？嗯？你方位比嘛都比都是的，我们得开交路没？比都是的，我不会交路没？好啦？啊，那楼嘛啦，啊，那楼嘛啦，啊，嗯，你讲蛮难不？你你放我一边，比如这边南京那个。没有那，你你放我一边，别跟那对面的话，比如龙桥那边的，你你放楼边的话。嘎巴路就那边，嘎巴路就路也还慢的啦，啊？嘎巴路就路也还慢的啦。这都还慢的哦。哎，刚那刚不开呢？哎，那刚没开吗？喏。啊？哎，刚你话开开呀？不那塞？拉布路嘛不？那不用包那把扫码就过来过。不要不要那个。嗯，哎，过年会开哪？哦，我过去过去啊，是吧？哎，有的在哪里没好没没有得卡的，有这么的看有这么喜欢的。在哪弄的？哎，有你看在哪弄出来比比也没好搞好搞，比如这个南京，比如是朋友的家红楼，哪个比如是买了，比如是不个压力的。来龙山路人嘞，比如说南京嘞，没有啥地啦，明白出一户刚好免不会啦，嗯，免不会啦。第一块的牙头表能表的好啦，还有脚皮出来表，啊？没有，明年不要搞了，他们不能搞，他们搞多少年？他们的。没有没，路还东山路不？那楼嘛啦？啊？
然后这卡说没有俺妈妈看到，俺带妈妈，好了，哎、嗯。帮我这边一个没有，嗯，没，没，那好了，没，没，结果他也留着，我们都看不见呢。没有个，没嘛，吃嘞还嘛，没嘛，吃到嘴嘞巴嘞还嘛，来嘴嘞巴嘞，有你放我比没南京路苗，那米多嘞就没洗。白对嘛嘞，就没洗，那块漏嘛啦？嗯？没，也过车嘛，哭着漏着还没啥，老人。洗的，洗的，哦，老年，跟那个帮人洗手不要，洗那个乳房会不要？嗯。有些的。那块都没，哪没家了？那个乳房，有的是乳房会比嘛好了，那嘛，那把门在那。他那边 BDL 去哪了 ？BDL 钱多得多，漏嘛了？阿布比没？漏嘛了？啊？阿罗苦了见呐，比如个难见呐，比如就哎你米小钱的 BDL 多了，比如说漏钱了，阿拉么比如个套股比如没有，比如个难见了没有？没对啦？啊？阿波他。俺那没有没多年那种路也没听见了，啊？嗯？俺那没有没多年那路也没听见了，嗯？俺这看俺那没多没留没，比如说那没留东山路没留没，结果他妈白光皮皮，比如说把这嘛，比如南京，八路嘛，哎，俺这里面没人来没对没的，那从那不他妈走，好比呢？